ဟယ်လိုစနေဒီကိုရာ .com က wifi ပို့တာပါဒီကျွန်တော်တို့ array တွေအကြောင်းဆက်ပြီးတော့လေ့လာတော့မယ် array တွေအကြောင်းဆက်ပြီးလေ့လာတာပါအရေးကြီးအချက်ချက်ပြောပြအောင်မယ်ခုကျွန်တော် array ကိုမနေ့ကတိစောက်ပုံတစ်မျိုးပြောခဲ့တယ်တစ်မျိုးကတော့ကျွန်တော်တို့ array ကိုတိစောက်ပြီးအဲ့ array တွေမှာထည့်မယ်တန်ဖိုးကို declaration လောက်ပြီးတော့တန်ဖိုးတစ်ခုစီကိုထည့်ပြီးနောက်တစ်ခုကတော့ပို့ပြီးလင်းပြန်တယ်ဒါကတော့ခု array ကိုတိစောက်ပြီးတန်ဖိုးကိုတိုက်ရိုက်ထည့်ပြီးလိုက်ဒါဆိုရင်ကျွန်တော်ရဲ့ java ကတည်တယ်20က array induction မှာ0မှာရှိတယ် message number တုံးကြပါတော့30က message number 1မှာရှိတယ်40က2မှာရှိတယ်50က3မှာရှိပြီးတော့60က4မှာရှိတယ်ဆိုတော့တည်တယ် induction number ပြောတယ် okay ထပ်ထပ်ရေးနေရတာကတော့ you torment ရေးတဲ့နေပဲဒါကတော့အမြန်ရေးနိုင်တယ်ပေါ့ဗျာဒီအောက်ကနေရေးအဲ့ဒါညတစ်ခုပြောနေတာဒီ square bracket curly bracket ထည့်ပြီးတော့20 30 40 50 60ကိုရေးရနေလို့ကျွန်တော် array initializer ရေးရနေလို့ခေါ်ပါတယ်။အခုကျွန်တော်တင်ခန်းတော်ဆက်သွားမယ်။ဆက်သွားရချိန်မှာအရင်ဆုံးဘာမှမလုပ်ခင် system output ကိုလုပ်ရမယ်။ system out of system of pnd print line ဆိုပြီးကျွန်တော် system output လုပ်မယ်။ဒီမှာကျွန်တော်တို့လုပ်ဟို system output လုပ်မှာ index index /t /t ရဲ့အဓိပ္ပာယ်ကspace bar ချတာပြော slash and ကမြေတော့ချတော့ slash t ဆိုရင် space bar ချမယ်ပြီးရင် value value ဆိုပြောရေး okay t ဖြစ်ရဘာထွက်လာလဲဆိုတော့ကျွန်တော်ပြောလို့ပဲ slash t ဒီမှာရှိတဲ့ slash okay slash t ရဲ့အဓိပ္ပာယ်ကမြေကျ space bar ချပြီးတာထပ်တစ်ချက်ခုံပြီးလို့ပဲဗျ slash t okay ဒီဘာလောက်လောက်လဲပို့ပြီးတည်ကြအောင်သိအောင်တို့ကျွန်တော် run လေးလိုက်မယ် run လေးလိုက်ရဖြစ် okay ဒီခုမှာတော့ဘာတော့ semicolon ချခဲ့တယ် okayကျွန်တော် run လိုက်မယ်ဒီ program run လိုက်ရင် okay တိတ်လိုက်ပြီးရင်ကျွန်တော် run ပြီးသားဖြူလာကြည့်လိုက် value နဲ့ index နဲ့ value ကမကတ်နေပဲနေမှာ claim တစ်ချက်ခွာနေတယ်ဒါတော့ကျွန်တော် slash dir space ချချာလေးပြောရအောင် okay very good ခုကျွန်တော် array တစ်ခုကိုရေးချလိုက်ပဲဗျ array တစ်ခုကဘာလဲဆိုတော့ kol ရာ kola ဆိုတဲ့ array data type က integer type array name က kola array မတည်အောင်တော့ square bracket ထည့်မိမယ်ပြီးရင် two sql တုံးပြီးတော့ initial array initializer တုံးပြီးတော့ double တက်မှတ်မယ် double ကတော့ကျွန်တော်72စိုက်တာရေးထည့်လို့ရတယ်192 323 56 32 12345 okay 5ခုလောက်ဆိုအဆင်ပြေပြီပြီးရင်ကျွန်တော် semicolon ပဲပေးလိုက်မယ်ဒါကတော့ဘာလို့ဒါလဲဆိုတော့ array double array ရဲ့ double တွေကိုစပြီးတော့တက်မှတ်လိုက်တယ် array initializer တုံးလို့ကျွန်တော်တုံးပြီးတက်မှတ်cooler zero for even initializer remove the cooler assignment okay I don't care ပြင်ကျွန်တော် for loop ကိုရေးမယ် for loop ကိုဘာလို့မလဲဆိုတော့ကျွန်တော်ကဒီ array ရဲ့ demo တွေကိုအပြင်ထုတ်ပေးမယ် okay ပြောရင်လည်းတိတ်မရှင်းပဲဖြစ်မှာဆိုလက်တွေ့လေ့လာလိုက်မယ် for loop မှာကျွန်တော် variable တစ်ခုတည်ဆောက်မယ် integer type i လို့တမ်းပေးပေးလိုက်မယ် is equal to 0လို့ကျွန်တော်နာမည်စပေးလိုက်မယ်ပြင် 0 ကစပြီးlooping လုပ်မယ်ပေါ့ဗျာအဖြေထုတ်မယ်လို့ပြောလိုက်မယ်ပြီးရင်ကျွန်တော်တို့သူ့ရဲ့အဆုံးမှတ်ဒါစတင်မှတ်ပြီးရင်ကျွန်တော်တို့ for loop မှာပါလေစတင်မှတ်ရှိတယ်အဆုံးမှတ်ရှိတယ် auto increment ရှိတယ်အခုကျွန်တော်တို့initial value လို့လည်းခေါ်တယ် starting value လို့လည်းခေါ်တယ်စတင်မှတ်ကိုပေးပြီးသွားပြီအဆုံးမှတ်ကဘယ်အချိန်မှအဆုံးသတ်မလဲဒါကိုကျွန်တော်တို့ဒီမှာi ဆိုတဲ့ tempo က last time ငယ်နေတဲ့အချိန်မှာ what's going on last time ငယ်နေတဲ့အချိန်မှာဘလူးအောင်ငယ်နေတဲ့အချိန်မှာလည်းဆိုကိုလာဆိုတဲ့ variable ရဲ့ colar ကိုလာအဟောဘာဖြစ်နေတော့ကိုလာဆိုတဲ့ variable ရဲ့ .leng.th လာကိုလာဆိုတဲ့ variable ရဲ့အရှိလီယာအောင်ငယ်နေတဲ့အချိန်မှာကိုလာဆိုတဲ့ variable ကဘယ်နှခုရှိတယ်1 2 3 4 5ခု5အောင်ငယ်နေတဲ့အချိန်မှာလို့ကျွန်တော်ပြောတာအဲကိုလာလန့်ဆိုတာကိုလာ variable ကိုရိုမတာပူလွန်ထားတဲ့ sequence tempo list tempo ရဲ့ကိုလာကိုလာဆိုတဲ့ array ထဲမှာတူလောင်ထားတဲ့တန်ဖိုးတွေရဲ့အရွယ်ပမာအရေအတွက်အောင်ငယ်နေတဲ့အချိန်မှာအဲ့ဒီအရေအတွက်ကိုကျွန်တော်က cola.lamp ဆိုပြီးခေါ်လိုက်တယ်ဒီ cola.lamp ကဘာပြောလဲဆိုတော့ဟဲ့1 2 3 4 5 5ခုအဲ့ဒီ5ခုကိုကျွန်တော် cola.lamp လို့ခေါ်လိုက်တာ cola ဆိုတာက array အဲ့ဒီ cola ရဲ့ဒီမှာကျွန်တော် cola ပြင်ရင်အဲ့တော့ cola ရဲ့ဆိုရင် array ရဲ့ lamp အရှိအလျာပြောနေတာသူ့ရဲ့တန်ဖိုး initializer ဒီမှာပါတယ်သူ့ရဲ့တန်ဖိုးကိုပြောနေတာတံမွေးဘယ်နှခုပါလဲ5ခုပါလဲအဲ့တော့ lamp ဆိုတော့ 5 ပေါ့ဗျာနော်အဲ့တော့ cooler သမီးကပါလဲ lamp ဆိုတော့အရှိရတာပါလဲပြောတူလဲဆိုတော့ i r less than 5ဆိုတော့ကျွန်တော်တို့အဲ့ဒီတံမွေးနဲ့သွားတော့ဘာကြောင့် less than 5ဖြစ်ရတာအောင်ကျွန်တော်တို့က cooler ဆိုရဲ array ရဲ့အရှိလျားဖြစ်တဲ့သူ့မပါဝင်တဲ့တံမွေးရဲ့
ဘယ်နှစ်ခုပါလဲဆိုတာအဲ့ဒါကိုပြောတာ LEN GTA Lunch အဲ့တော့ကိုလိုက်မှာပါတဲ့တန်ဖိုး5ခုရှိရဲ့အဲ့ဒီတန်ဖိုး5ခုကျွန်တော် looping around လုပ်ပြီး anti auto increment ဘယ်လိုတော့မလဲ i plus plus ဆိုi plus plus ဆိုပြီးတော့မယ်ပြီးကျွန်တော် add နေမယ် add နေပြီးတော့အခုချက်ကအတိုင်း looping around လုပ်ရင်ဘာကိုဖြည့်ထုတ်ပေးမှာလဲ LEN GTA HTTP LEN GTA လမ်းအရှိလေရအိုကေဒီမှာလန့်ကကျွန်တော်ရေးလိုက်တော့ကျွန်တော်အယောင်ပြောင်းသွားတယ်ဘာကြောင့်လဲလန့်က java being subject ဖြစ်နေတယ် being being function ဖြစ်နေတယ် being function ဖြစ်နေတယ်ကျွန်တော်ကကျွန်တော်တို့ပြောလဲဆိုတော့ तू TV ဒါ तू အလုံးလုံးခိုင်တာလန့်လို့ကျွန်တော်ရေးထည့်တယ်လေ तू ကအဲ့ဒီ array initializer တွေကတွားပြီးတန်ဖိုးတွေရဲ့အရေးအတွက်ကိုတွားယူမယ်ဒီထဲမှာထည့်ပေးလိုက်မယ်အဲ့တော့ i ဆိုတဲ့တန်ဖိုးကဒီ color land အောင်ငင်းနေတယ်ဆိုရင် color land ဆိုပါရဲ့လေ array initializer တာထဲမှာပါတဲ့တန်ဖိုးတွေရဲ့အရေးအတွက်အဲ့ဒီအရေးအတွက်အောင်ငင်းနေမယ်ဆိုရင်အဲ့ဒီအရေးအတွက်5ခုရှိတယ်5အောင်ငင်းနေမယ်ဆိုရင်ဘောနော်ပြန်အဲ့ဒါဆိုရင်ကျွန်တော်တို့ system output လုပ်ပေးမယ် system out dot pyrn di print ပြန်ထုတ်ပေးမယ်ဘာကို print ထုတ်ပေးမယ်ကျွန်တော်တို့အရင်ဆုံး i ကို print ထုတ်ပေးမယ် i ကိုဘာကြောင့် print ထုတ်ပေးမှာလဲဆိုတော့ i က array initialize အော်ဒီမှာတွားပြီးတော့ဒီမှာ looping around လုပ်တယ်3ညနေ5အောက်အထိ looping around လုပ်ရင်3 1 2 3 4ဆိုပြီးတော့အဖြေထွက်လာမယ်အဲ့ဒါကိုကျွန်တော်တို့အဲ့ဒီဖြေလို့ကျွန်တော်တို့ okay ပြန် position ဝါမယ်ပြန် plus နှိပ်မယ်ပြန်ကျွန်တော်မြင်းချောင်းခံအမြင်းဆောင်ခံလိုက်ဟို speed bar ချက်ချလိုက်မယ်ပြန်ပါချက်ထားပြီးတော့နောက်ထပ် plus ထပ်ထည့်မယ်နောက်ထပ်အဖြေထပ်ထုတ်မယ်နောက်ထပ်အဖြေကတော့ k o r layer ကိုလာဆိုတော့ array ကိုအဖြေထုတ်မယ်ဒါပေမဲ့သူ့ကိုကျွန်တော်တို့က index number နဲ့ခေါ်မယ်ဒါပေမဲ့ index number အတိအကျဟာကိုကျွန်တော်တို့သိပြီလားအော်သိတော့သိတယ်ဒါပေမဲ့ index number တစ်ခုလေးကိုကျွန်တော်ထုတ်မှာမဟုတ်ဘူးအားလုံးကိုထုတ်တော့မှဖြစ်တဲ့အတွက် index number အားလုံးကို looping around လုပ်လိုက်မှာ i ဖြစ်တယ်အဲ့ဒီ i ကနေပြီးတော့ for loop နဲ့ looping around လုပ်မှာအဲ့ကြောင့်မလို့ကျွန်တော်တို့ဒီမှာ i လို့ထည့်ပြီးလိုက်ပြီး and ကိုတွားပြီးတော့ semicolon နဲ့ပေးအားလုံး okay ဝင်ပြီးကျွန်တော် program run ကြည့်မယ်အဖြေပါရလဲလို့ okay နှိပ်လိုက်ပြန်ကြော console တော့လိုက်ဒါဆိုရင်3 1 2 3 okay ပြန်လာနေနေရှိနေတယ်ကျွန်တော်ဒီလိုဖြည့်ထုတ်ချင်တာမဟုတ်ဘူးအဲ့တော့ဘာတော့လုပ်ရမလဲ print မှာ print လို့မထုတ်ဘူးလေ print line လို့ထုတ်ပါ print line လို့ထုတ်လိုက် okay အော် okay why is ပြန် save ဖြစ်ပြီးရင် okay နှိပ်လိုက်မယ်ပြီးရင် run ကြည့်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တော်လူချင်းရဲ့အဖြေတိုင်း3 1 3 4ဆိုရဲပုံတော့ looping around ရှေ့မှာ index ဆွဲအောင်မထုတ်ဝေးတယ် value ကိုကြတော့12192235630ဆိုပြီးထုတ်ဝေးတယ် okay program အလုပ်လုပ်သွားတဲ့ပုံလေးကိုကျွန်တော်ပြန်ပြောပြမယ်။ဒီဆုံးကျွန်တော်တို့ကိုလာဆိုတော့အဲ array တစ်ခုကိုတိစောက်တယ်။အဲ့ဒီ array မှာ array initializer သုံးပြီးတော့ကျွန်တော်တန်ဖိုးတွေကိုထည့်တယ်။တန်ဖိုးက5မျိုးရှိတယ်။ okay ပြီးရင်ကျွန်တော်တို့ for loop တော့ပြီးရင်ကျွန်တော် for loop သုံးပြီးတော့3ညနေပြီးတော့ကိုလာဆိုတော့ array တန်ဖိုးရဲ့အရှိ array တန်ဖိုးတွေမှာရှိတဲ့တူလောင်ထားတဲ့အဲ element တွေရဲ့အရှိအလျားကိုအောင်ငယ်တဲ့အထိအလုပ်လုပ်မယ်လို့ပြောတယ်။ element တွေရဲ့အဲအရေးတော့က5ခုဖြစ်တယ်အကြောင်းမလို့5အောင်ငယ်တဲ့အထိအလုပ်လုပ်မယ်လို့ပြောလိုက်တယ် i ဆိုရဲ variable i ဆိုရဲအဲ variable ပဲ okay ပြီးတော့ i ဆို variable အလုပ်လုပ်တော့မယ်ပုံကအာမို့ရှင်းဆွဲတန်ဖိုးကိုတစ်စီပေါင်းထည့်အောင်လို့ကျွန်တော်ပြောတယ် auto increment နဲ့ဒီတော့ကျွန်တော်တို့ for loop ကိုလေ့လာခဲ့တဲ့လူတွေမှပြသိပါတယ် i ဆိုတော့3ညဖြစ်နေတယ်ကျွန်တော်3ညနေစပြီး looping around လုပ်မယ်ဆိုရင်3ည1 2 3 4ရတယ်ဘာကြောင့်လဲ less than than ဖြစ်နေတယ် less than is equal to ဆိုရင်တော့3ည1 2 3 4 5ပေါ့ okay ဒီကအချိန်မှာအဲ့ဒီအချိန်ကြီးအလုံးအစင်ပြွားရတဲ့ကျွန်တော်တို့ system output လုပ်မယ် output လုပ်တဲ့အခါမှာကျွန်တော်တို့ i ကိုအဖြေထုတ်မယ် i ကိုအဖြေထုတ်မယ်ဆိုရှင်းရတယ်ဒီမှာကျွန်တော်တို့ i အဖြေကိုရှာခဲ့တာက looping around လုပ်တယ်3 1 2 3 4အဲ့တော့ i ကိုအဖြေထုတ်မယ်ဆို3 1 2 3 4ထုတ်မယ်ပြီးရင်ကျွန်တော်တို့ tab တစ်ချက်ခုန်လိုက်တယ် or space ချက်ချလိုက်တယ် space ချက်ချလိုက်တဲ့အတွက်ကြောင့်ဟဲ့ဒီအဖြေမှာကြည့်ပါလားသူက space ချက်ချပေးထားတယ်ဒီတော့ခလဲပါ okay ပြီးရင်ကျွန်တော်အဖြေထုတ်မယ်အဖြေနောက်ထပ်အဖြေရကြတော့ plus ထည့်ပြီးတော့ကိုလာဆိုတော့အဲ array ကိုအဖြေထုတ်မယ်လို့ကျွန်တော်ပြောရတယ်ဒါပေမဲ့သူ့ရဲ့အထင်းထဲမှာရှိတဲ့တန်ဖိုးက array တုံညဆိုရင်ဘာထည့်မလဲ array တုံညဆိုရင်12ဖြစ်လာမယ်ဒီ12ဆိုတဲ့အဖြေကိုထုတ်ပေးမယ် array 1ဆိုရင်ကျွန်တော်တို့192ကိုအဖြေထုတ်မယ်ဒါပေမဲ့တစ်ခုစီပဲကျွန်တော်တို့အဖြေထုတ်ချင်ဘူးအားလုံးကို looping around လုပ်တည်းရွေးအဖြေထုတ်ရမယ်ဆိုအားရစားပြီးဖြေထုတ်လိုက်မယ်အဲ့တော့ပထမ looping လုပ်လိုက်တဲ့အချိန်မှာပထမတန်ဖိုးဖြစ်တဲ့12ထွက်လာမယ်သူ့ရဲ့ဒီဘက်က i ဆိုတဲ့အဲ variable ကို looping around လုပ်တော့တုံညထွက်လာမယ်အဲ့တော့တုံညရဲ့12ရဲ့ဖြစ်သွားမယ်program လေးရလွယ်ပါတယ်အများကြီးတော့တင်ပြမလို့တခုပဲတတိထားမှာကျွန်တော်တို့က color land ဆိုတာကဘာကိုခေါ်ရလဲဆိုတော့ဒီကောင်းကောင်းသိရမယ် color land ဆိုတာက land alien gta land ဆိုတာက bin function ဖြစ်တယ်ကြပါရဲ့အဲ့တော့ land ရဲ့ land ရဲ့အလုပ်လုပ်ပုံကသူကသူ့ရဲ့ရှေ့မှာရှိတဲ့ array ရဲ့တန်ဖိုး array ရဲ့မှာရှိတဲ့ element ရဲ့အခြေအတွက်ကိုသူကရှေ့အခြေအတွက်ကိုသူ့ရဲ့အရှိပမာဏအဖြစ်ထားပေးတယ်ဥပမာဒီမှာဆိုရင်5လုံးရှိတယ်ဆိုရင်ကိုလာတော့လန့်လို့ရေးလိုက်ကိုလာတော့တန်းလို့ရေးရဘာနဲ့တော့တူလဲဆိုတော့5လို့ရေးလိုက်တာနဲ့အတူတူပဲအဲတော့ကိုလာတော့ alien gth လန့်လို့ကျွန်တော်ပြန်ရေးမယ်ပြီးရင်
နောက်တစ်ခုကကျွန်တော်ဒီမှာကိုလာအောင် looping around လုပ်တဲ့ demo ကိုအပြည့်ထုတ်တာဖြစ်တယ်။အဲ့တစ်ခုကိုနည်းနည်းလေးခက်သွားနိုင်ရဲ့ဒါပေမဲ့စိတ်ကိုရှင်းရှင်းထားပြီးစဉ်းစားကြည့်ပါ။ကိုလာကိုကျွန်တော်တို့တုံညပဲ looping around လုပ်မယ်ဆိုရင်ကျွန်တော်အဖြစ်ဆက်နှစ်တစ်ခုပဲရမယ်။တစ်ခုပဲ rooting ပမတ်စင်တစ်ခုပဲ index number တစ်ခုပဲ looping around လုပ်မယ်ဆိုရင်192ပဲရမယ်။အဲ့တော့ကျွန်တော်တို့ကအဲ့လို looping around မလုပ်လို့ရှိဘူး။i နဲ့ looping around လုပ်လိုက်တယ်ဒီမှာကျွန်တော်တို့ i ရဲ့အဖြေကပါရလဲ3.13လေအဲ့တော့ i ရဲ့အဖြေက3.13ဆိုတော့3ညဖြစ်တဲ့အချိန်မှာသူက7ညဖြည့်ထုတ်ပေးမယ်1ဖြစ်တဲ့အချိန်မှာ190ညဖြည့်ထုတ်ပေးမယ်2ဖြစ်တဲ့အချိန်မှာ23ဖြည့်ထုတ်ပေးမယ်ဘာကြောင့်လဲအဲ့ဒီ i ကိုပဲရှေ့မှာရှိထားတဲ့ looping around လုပ်ထားတဲ့3.13လေးကိုပဲကျွန်တော်တို့ယူပြီးတော့ကိုလာရဲ့တန်ဖိုးတွေဖြည့်တန်းပြီးတော့ဆွဲယူပြီးထုတ်လိုက်တာတကယ်လွယ်လွယ်လေးတရားပြန်စမ်းစားခြင်းတိတ်လွယ်ပါတယ် okay ဒါတော့ကျွန်တော်တို့rate table တွေဖန်တီးလို့ပေါ်ပါတယ်3.13လေး7.13လေးsorry 7192235632ဒါကို table အဖြစ်တိကျထားတာကျွန်တော်တို့ table ရဲ့ index value index number အားလုံးကိုပထမ row မှာရေးချပထမ column မှာရေးချတယ် value အားလုံးကိုဒုတိယ column မှာရေးချတယ် okay မရှင်းရရှင်းကျွန်တော်ထပ်ပေးပါတကယ်တော့ကျွန်တော်ဒီငန်းသာလွယ်လို့ဘာမှတိတ်မပြောတော့ဘူးတခုပဲကျွန်တော်ထူးစားပါမယ်ကျွန်တော်နောက်ဆုံးအချိန်ထပ်ပြောမယ် color length ဆိုတာဘာကိုပြောတာလဲ color ဆိုတဲ့ array ထဲမှာရှိတဲ့initializer value ထဲက element တွေရဲ့အရေးအတွက်ကိုပြောတယ် element 5ခုဆိုရင် color length က5ခုဖြစ်တော့မယ်5အောင်ငယ်တဲ့အထိကိုကျွန်တော်ပြောတယ်နောက်ဆုံးတစ်ခုဖြည့်ထုတ်တာက color i လို့ထုတ်တယ် i ရပါလေကျွန်တော်တို့ဖြည့်ရှာယူရရှိမှာ i က3ညကနေပြီး5အထိကို5အောင်ငယ်တဲ့အထိကို looping around လုပ်မှာအဲ့တော့3ည113လေးအဲ့တော့3ည113လေးကိုကျွန်တော်တို့ကအဆက်မပြတ်ဆက် looping around လုပ်သွားရင် color ရဲ့အဖြေကိုရလိမ့်မယ် color 3ညပထမတစ်ခေါက်က7 color 1နောက်တစ်ခေါက်က192 color 2အဲဆိုတော့ index ကိုလမ်းဖမ်းမယ်23 color 3ဆိုရင် index ကိုလမ်းဖမ်းမယ်56 color 4ဆိုရင် index ကိုလမ်းဖမ်းမယ်32 okay very good ဒီခက်ခဲရှိရင်ကျွန်တော်လမ်းဆက်တွေ့ကြပါကျွန်တော်နာမည် wifi color ပါ sanitycolor.com ဖြစ်ပါတယ်ကျွန်တော် website ကိုလည်းလာပြီးလေ့လာနိုင်ပါတယ်အလိုပဲကျွန်တော်ရဲ့ facebook မှာလည်းလာပြီးလေ့လာနိုင်တယ်အာဒီမှာကျွန်တော်တင်ခဲ့လာတယ်တင်လာတယ်အမြဲအာကျေးဇူးပြုပြီးကျွန်တော်လည်းအလုပ်လေးလုပ်ရတာပို့ပြီးတော့အဆင်ပြေအောင်လုပ်ကျွန်တော်ရဲ့တင်ခဲ့တာတွေကိုလည်းအားပေးကြပါအောင်ကျွန်တော်ပြောတာကျွန်တော်တင်ခဲ့တာတချို့ရှိတယ်ဗျာအာ YouTube မှာတင်တာလားဒီမှာအဟိုဘာကြာပြီ Okay ကျွန်တော်တင်ခဲ့တာရရှိတယ်အခုကျွန်တော်စီတော်တော်များများလေးထပ်ပြီးတင်နေတယ်အရင်ကလည်းကျွန်တော်အများကြီးတင်တာတယ်အခုဒီနေ့ဆိုရင်ကျွန်တော် CSS Native Script ကိုဆက်ပြီးတင်တယ်အာအရင်ကဆိုရင် Python နဲ့အခု Java Programming တင်ခဲ့တာနဲ့ HTML နဲ့ PHP တင်ခဲ့တာတွေတင်ထားပြီးတယ်တင်ခဲ့တာတွေအားလုံးကတစ်ချက်မှနည်းနည်းမှဟိုမကောင်းတဲ့တင်ခဲ့တာမပါပါဘူးတကယ်ကိုအလုပ်ဖြစ်တဲ့တင်ကန်းသားတွေ online မှာတကယ်လူတွေအများကြီးအလုပ်လုပ်နေတဲ့တင်ကန်းသားတွေကိုကျွန်တော်တင်ပေးတာနောက်တစ်ခုကဒီတင်ကန်းသားတွေနဲ့ပတ်သက်ပြီးမရှိရင်လည်းကျွန်တော်အချိန်မီးမေးလို့ရတယ်ကျွန်တော်တင်ကန်းသားတွေနဲ့ပတ်သက်တောင်းလို့ကျွန်တော်ယူနိုင်တယ်ကောင်းကောင်းကျွန်တော်ဖြည့်ရှင်းပေးမယ်နောက်ကျေးဇူးပြုပြီးကျွန်တော်ကို subscribe လုပ်ပေးကြပါကျွန်တော်အလုပ်လုပ်ရတာပုံပြီးအဆင်ပြေအောင်လို့အဲ့လိုပဲကျွန်တော်ဟို comment ပေးပါကျွန်တော်ရဲ့ video တွေမှာ comment ဆိုတာတော့ okay comment ဘယ်လိုမှမပေးကြလို့ရှိနေအချိန်ကြီးအခုက page reset တကိုကျွန်တော်လွှဲလိုက်ဒါဆိုရင်ကျွန်တော်တို့ကcomment တို့ချက်ကြည့်မယ် comment လုံးဝမရှိဘူးပြီးတော့ like လည်း like ကတယောက်ရှိတယ် okay တော်ရအောင် okay ကျေးဇူးပြုပြီးတော့ like လုပ်ပေးကြပါ comment ပေးကြပါဖြစ်နိုင်ရင်ကျွန်တော်ကို subscribe လုပ်ပေးကြပါကျေးဇူးများတင်ပါတယ် subscribe လုပ်ပေးရင်ကျွန်တော်ကလှုပ်လှုပ်ဖို့အဆင်ပြေပြောဗျာကျွန်တော်နည်းနည်းဒီမှာတခြားလုပ်ငန်းလုပ်ဖို့ကျွန်တော်စိတ်ကူးရတယ် YouTube နဲ့တွဲပြီးတော့ partner ဖြစ်အောင်ကျွန်တော်ကြိုးစားရမယ်ကြိုးစားပြီးတော့ partner ဖြစ်အောင်ကြိုးစားရခြင်းပါတယ်သူများစီက video တွေကိုချပြီးတင်လာပြီးပါဘယ်လိုခွင့်နဲ့ကိုယ်ပိုင် video နဲ့ကြိုးစားပြီးတော့လှုပ်လှုပ်နဲ့ miss view ကလည်းကျွန်တော်ကိုကျေးဇူးပြုပြီးပို့ကျွန်တော်ပုံပြီးလုံးလုံးနိုင်အောင်ကူညီပေးကြပါ subscribe လုပ်ခြင်းအားဖြင့် comment ပေးခြင်းအားဖြင့် like လုပ်ခြင်းအားဖြင့်ကျေးဇူးများတင်ပါတယ်နေကောင်းကြပါစေ